13ရက်နေ့ကြာဆောင်ပွဲပြရမှာလေဘာလို့လောက်ကြမလို့လဲစိတ်ပြက်တယ်ဒီ comment လေးကကျွန်တော်ပြီးခဲ့တဲ့ရှေ့ဗီဒီယိုလေးက13ရက်နေ့မှာဒီအန်ဒီတော်ဆန်းစုကြည်ရဲ့သားကင်ကိုယ်တိုင်ပါဝင်ပြီးတော့ဒီ all in one piece movement ဆိုတဲ့ဥစ္စာလေးကိုဒါကျွန်တော်မင်းမော်ပဲဒီသူကြီးညာထားတဲ့ဥစ္စာလေးကျွန်တော်ကဒါပြောရင်းနဲ့တတိပေးလိုက်တာပေါ့နော်ပြည်ပရောက်နေတဲ့သူတွေကတော့ဒါဒီကိစ္စတွေမှာပါဝင်ဒီဖြစ်စီမပါဝင်ဒီဖြစ်စီကျွန်တော်ကဘာမှပြောလည်းမပြောလို့ပါဝင်ပါလို့လည်းမပြောဘူးမပါဝင်တဲ့လို့လည်းမပိတ်ပင်ဘူးဒါကတော့ကိုယ်စိတ်တန်းကြကိုယ့်အကိုကိုဘောဆန္ဒနဲ့ကိုလုပ်ရရတယ်ကျွန်တော်ကအခုသတိပေးချင်တာကျွန်တော်ပြည်တွင်းထဲမှာရှိတဲ့သူတွေကိုပဲကျွန်တော်ကဆိုရင်လို့စိတ်ပူလို့အဲ့လိုမျိုးကျွန်တော်ကသတိပေးတာပေါ့နော်ပြည်တွင်းထဲမှာရှိတဲ့သူတွေလည်းထိုနည်းသူပဲသူကလည်းသူလှုပ်ရှင်လို့ပါဝင်ခြင်းပါဝင်မပါဝင်ခြင်းနေဒါကတော့ဒီဖြစ်လာတဲ့ပေါ်မှာခံနိုင်တယ်ဆိုလို့ရှိရင်တော့ကိုပါဝင်ခြင်းလဲပါဝင်ပေါ့ဗျာဟုတ်တယ်မလားဒါပေမဲ့ကျွန်တော်တို့ကဒီကိစ္စမှာသူများတစ်ဖက်သားကိုလည်းလှုပ်တဲ့အရာကြီးကိုလည်းကျွန်တော်တို့ကပိတ်ပင်ခြင်းတော့မရှိဘူးပါဝင်ပါလို့လည်းကျွန်တော်တို့ကမတိုက်ဘူးဟုတ်တယ်မလားတော့13နှစ်ဆောင်မဲ့ပြည်ရမှာဘာညာဆိုရင်တော့ဒါကိုကလည်းကိုဖြေတယ်ရှိကြပါညာတော့ဖြေကြပါဟုတ်တယ်မလားဒီနိုင်ငံရောက်နေတဲ့သူတွေကတော့ဒီပါဝင်မယ်ဆိုရင်သူတို့ဘယ်လိုပြောမလဲprofile picture ချိန်တာတွေပါတယ်ပြီးကြတော့ဒီပြင်ဘက်မှာပါတယ်ဝစ်စာအပြာဆိုလားအဲ့ဒါလေးထိုးပြီးတော့ဒီ online ပေါ်ဓာတ်ပုံရိုက်ပေါ့ဗျာဓာတ်ပုံရိုက်ပြီးတော့တင်ပေါ့ပါညာပေါ့အေးပေါ့သူတို့အဲ့ဒါမျိုးပါဝင်ပေါ့အဲ့လိုမျိုးတွေပြောတာရှိတယ်ဗျအဲ့ဒီဥစ္စာပေါ့နော်ဒါပေမဲ့နိုင်ငံရောက်နေတဲ့သူတွေလည်းဒါလှုပ်ရှင်လဲလှုပ်မလှုပ်ရှင်လဲနေပေါ့နော်သူတို့ကတော့အဓိကတော့ပြည်တွင်းထဲမှာရှိတဲ့သူတွေမြန်မာပြည်တွင်းထဲမှာရှိနေတဲ့သူတွေဖြစ်နိုင်ရင်တော့ဘာရဲ့အကြောင်းတော့မဟုတ်ဘူးပေါ့နော်ပိတ်ပင်တာတော့မဟုတ်ဖြစ်နိုင်ရင်တော့မလှုပ်တာကောင်းတယ်ပေါ့နော်ဘာလို့လဲဆိုထိကိုပဲခံရမှာခံလို့ဖြစ်လာရင်ခံရင်ကိုပဲခံရမှာเนาะဘယ်သူမှတော့ကိုစားလာပြီးတော့ခံပေးမှာတော့မဟုတ်ဘူးပေါ့နော်ဒါကတော့ကျွန်တော်ရဲ့အမြင်ကိုကျွန်တော်ပြောလိုက်တာပေါ့နော်ပွင့်လေးလေးဒါကျွန်တော်ပြောလိုက်တာပဲရှိပါပါဘယ်သူမှလည်းကျွန်တော်တိုက်ခိုက်လို့သိနေပြောတာမဟုတ်ဘူးဘယ်သူမှလည်းဘယ်လိုပြောမလဲထိပါလို့သိနေကျွန်တော်ပြောတာမဟုတ်ဘူးအဓိကအနေနဲ့ကင်းဖို့ပြောတာပေးကင်းဖို့ပြောတာเนาะအခြေအနေနဲ့အချိန်ကတိတိနေကြပြီလားเนาะမတိပဲနဲ့ဒီလိုမျိုးကြီးလုပ်နေမယ်ဆိုရင်စင်လို့ပြေဘူးအဲဒါကြောင့်မလို့ကျွန်တော်ကပြောရခြင်းဖြစ်ပါတယ်เนาะအခုဆောင်ဝဲပြင်မဲ့သူလည်းတော်ရက်နေ့ဆောင်ဝဲပြရမယ်ဆိုလို့ဆိုရင်ဖြေပါဖြေကိုဖြေရမယ့်ဥစ္စာကိုလုပ်ပါနော်တခြားသောသူတွေလည်းကိုလုံးဆရာရှိအောင်ကိုလုံးကြပါသွားဆရာရှိရသွားကြပါလာဆရာရှိရလာကြပါเนาะ